ကရင်ပြည်နယ်မြောက်ရီမြို့အနီးတဝိုက်မှာဖြစ်ပွားနေတဲ့နှစ်ဖက်တိုက်ပွဲတွေကြောင့်ထွက်ပြေးတိမ်းရှောင်နေရတဲ့ဒေသခံ 9,000 နီးပါးရှိပြီးသူတို့အတွက်နေထိုင်စားတောက်ဖို့အကူအညီတွေအရေးပေါ်လိုအပ်နေတယ်လို့စစ်ရှောင်းအကူအညီပေးနေသူတွေနဲ့ဒေသခံတွေကပြောပါတယ်။ကျမကတော့စိတ်မမြောက်ရီမြို့အနောက်ဘက်12မိုင်ခန့်အကွာမှာရှိတဲ့တင်ကန်းညီနောင်မြို့မှာစစ်ကောင်စီအခြေဆိုင်ချင်းမြန်တရင်ခလာရ395ခလာရ396ခလာရ390တပ်ရင်းတွေကိုဒီလ9ရက်မှာကရင်အမျိုးသားလွတ်မြောက်ရေးတပ်မတော် KNLA ပြည်သူ့ကာကွယ်ရေးပူးပေါင်းအဖွဲ့တွေကတွားရောက်တိုက်ခိုက်ခဲ့တာပါ။တော်လိုင်းပူးပေါင်းအဖွဲ့တွေကထိုးစစ်ဆင်တိုက်ခိုက်ပြီးနောက်ရက်မှာခလာရ395ကိုသိမ်းပိုက်နိုင်ခဲ့ပြီး2ရက်အကြာမှာတင်ကန်းညီနောင်ရဲစခန်းကိုသိမ်းပိုက်နိုင်ခဲ့တယ်လို့9ရက်အကြာမှာခလာရ396တပ်ရင်းကိုသိမ်းပိုက်ရရှိခဲ့တာပါ။ဒါအပြင်မြောက်ရီမြို့နယ်မှာအခြေစိုက်ထားတဲ့စစ်ကောင်စီလက်အောက်ခံချင်းမြန်တရင်တပ်စခန်းတွေကိုတော်လိုင်းအင်အားစုတွေဘက်ကဇက်တိုက်ဆိုးသလိုတိုက်ခိုက်သိမ်းပိုက်နေတဲ့အပြင်ကျန်နေတဲ့တရင်တပ်စခန်းတွေကိုထပ်မံရရှိဖို့ဆက်လက်တိုက်ခိုက်နေကြတယ်လို့တိုက်ပွဲမှာပါဝင်တဲ့အမည်မဖော်လိုတဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တအူးကပြောပါရင်တိုက်ပွဲအရှင်ကမြစ်တထက်မြစ်လာတဲ့အချိန်လေးပေါ့သူတို့စစ်ကောင်စီတပ်ကလှုပ်လို့မရဘူးပပတ်လေကစခန်းတွေလည်းသူတို့လက်လွတ်ထားရပြီလေအခုလေကြံနေတဲ့စခန်းတွေကိုထက်ရဖို့ထိုးစစ်ဆင်နေကြတာနောက်ဆုံးမြို့တိန်တိုက်ပွဲအထိပေါ်ဆောင်လာဖို့ရည်ရွယ်ထားတယ်ပြောသလောက်တော့မလွယ်ဘူးဆုံးရှုံးမှုတွေများတယ်ပေးဆက်ရတာတွေများတယ်သူတို့လည်းမကြဘူးဒီကြောင်းနဲ့အပြင်းထန်ကာကွယ်နေတာတော့ရှိတယ်တိုက်ပွဲအတွင်းစစ်ကောင်စီဘက်ကအထိအခိုက်အကျဆုံးများပြီးတပ်ရင်းတပ်စခန်းတချို့ဆုံးရှုံးလိုက်ရတဲ့အတွက်အရက်သားနေအိမ်အပေါ်ကိုလက်နက်ကြီးသားမကလေကြောင်းကနေပါနေစဉ်ရက်ဆက်ပစ်ခတ်တိုက်ခိုက်တာတွေလှုပ်ဆောင်ခဲ့တာကြောင့်တင်ငန်းညီနောင်မြို့ပေါ်နဲ့အနီးတဝိုက်ကျေးရွာကဒေသခံပြည်သူ4000ကျော်ဘေးလွတ်ရာကိုထွက်ပြေးတင်းရှောင်နေရတယ်လို့မြောက်ရီမြို့ကစစ်ရှောင်းအကူအညီပေးနေသူတဦးကပြောပါတယ်ကျေးရွာစခန်းလေးကြီးပဲများပါပဲသွားကြတာပေါ့သူကြောင့်လည်းဟိုအတီမဲဆွေးအိမ်ကြီးဟိုဒီထဲကဆွေးမျိုးသားချင်းအိမ်ကြီးမှာပေါင်းမိကြတဲ့လူတွေရှိတယ်လေအမျိုးမျိုးပေါ့ဟိုများအများစုကတော့ဒီရောက်ရင်မြို့တွေဘက်ကိုသွားကြတယ်ပေါ့တချို့ကြတော့လည်းဟိုမဆောက်တော့ဘူးတကယ်လို့ရှိတယ်တချို့ကြတော့လည်းလူတွေပေါ့ဟိုဘယ်လိုပြောမလဲမော်မြန်တို့ဖန်ရတို့အဲ့လိုမျိုးကသွားနေတဲ့လူတွေရှိတယ်ပေါ့ဒါပေမဲ့အများစုကတော့များသောအားဖြင့်ကတော့ရောက်ရင်မှာပဲကြီးကြတာများတဲ့မြို့တွေဘက်ကိုတော့တကယ်လို့ပြင်းရဲ့လူတွေကတော့တော်တော်ရ4000နီးပါးတော့ရှိမယ်အခုကြီးလိုအချက်တွေကတော့အကြီးကတော့ဟိုဗောစားစရာအမင်းဗောနော်အဲ့လိုပြောအောင်စားစရာတော့နောက်ပေါင်းရည်တန်းလိုအဲ့လိုမျိုးတွေကတော့အဓိကကြီးလိုအပ်နေတယ်ဗောထွက်ပြေးတိန်းရှောင်လာတဲ့စစ်ဘေးရှောင်တွေကိုတိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေနဲ့အလူရှင်တွေကကုညီထောက်ပံ့မှုတွေပြုလုပ်ပေးထားပြီးစစ်ကောင်စီဘက်ကတစုံတရာမှကုညီထောက်ပံ့တာမျိုးလှုပ်ဆောင်ပေးခြင်းမရှိသေးဘူးလို့ဆိုပါတယ်။ဒါပေမဲ့စစ်ကောင်စီခန့်ကရင်ပြည်နယ်အစိုးရအဖွဲ့ပြောရေးဆိုခွင့်ရှိသူစောခင်မောင်မြင့်ကတော့အဲ့ဒီပြောဆိုချက်ကိုညင်းဆိုပါတယ်။စစ်ဘေးရှောင်တွေကတော့အယောက်3000ကျော်လောက်ပါမျိုးပေါ့။သူ့အဖွဲ့ကတော့လက်ရှိဆက်တွေ့လမ်းကြောင်းအရဘယ်လိုမှကိုယ်တိုင်ကိုယ်ကျအမြောက်တွေကိုသွားလို့မရဘူး။မရတဲ့အတွက်အဲ့ဒီမြောက်ရီမှာရှိတဲ့ခရိုင်အုပ်ချုပ်ရေးမှူးနဲ့ညွန့်တဲ့အုပ်ချုပ်ရေးမှူးတွေဌာနဆိုင်ရာတွေကိုညွှန်ကြားပြီးတော့မှလိုအပ်တဲ့အကူအညီတွေဟိုအဓိကစားဖို့တောက်ဖို့အဆင်ပြေအောင်ပေါ့နေထိုင်ရေးတွေအဲ့ဒါတော့တတ်နိုင်ဆုံးအကူအညီဆောင်ရွက်ဖို့ဆိုရဖွဲ့ကညွှန်ကြားထားပြီးဖြစ်ပါတယ်လက်တလုံးလမ်းကြောင်းအခြေအနေရမြောက်ရီမြို့ပေါ်မှာဆစ်ဆောင်နေတဲ့သူတွေကိုတွားရောက်ကူညီထောက်ပံ့ပေးဖို့အခက်အခဲရှိနေပြီးအတက်နိုင်ဆုံးအကူအညီတွေရရှိအောင်သက်ဆိုင်ရာခရိုင်အုပ်ချုပ်ရေးမှုကိုညွှန်ကြားထားတယ်လို့လည်းသူကပြောပါရယ်လက်ရှိတင်ငန်းညီနောင်မြို့ပေါ်မှာနှစ်ဖက်ပစ်ခတ်မှုတွေမရှိတော့ပေမဲ့ကျေးရွာတွေဘက်မှာချွတ်ချွတ်တိုက်ပွဲတွေရှိနေသေးတယ်လို့စစ်ကောင်စီအခြေစိုက်တပ်ရင်းတွေကလက်နက်ကြီးနဲ့အဆက်မပြတ်ပစ်ခတ်တာတွေရှိနေသေးတယ်လို့ဆိုပါရယ်ဒီလိုမျိုးပြစ်ခတ်မှုတွေရှိနေသေးတဲ့အတွက်နှစ်ဖက်အဖွဲ့တွေကတင်ငန်းညီနောင်မြို့တွေကိုဝင်ထွက်သွန်းလာခွင့်မပြုတော့တာကြောင့်မြို့တွေမှာကျန်နေတဲ့ပိတ်မိနေသူ90လောက်ကိုကူညီကဲထုတ်ပေးဖို့ကိစ္စကိုခိတ္တရက်နာထားရပါတယ်။ဒါအပြင်တင်ငန်းညီနောင်မြို့တဝိုက်ဖြစ်ပွားခဲ့တဲ့တိုက်ပွဲမှာစစ်ကောင်စီတပ်ရဲ့လေကြောင်းနဲ့လက်နက်ကြီးပြစ်ခတ်မှုတွေကြောင့်အရက်သား3ဦးထပ်မင်းတေဆုံးက10ဦးကျော်ထိခိုက်ဒဏ်ရာရရှိခဲ့ပြီးထိခိုက်ဒဏ်ရာရရှိတဲ့အရေးအတွက်ကလည်းထတ်တိုးလာနိုင်တယ်လို့ဆိုပါတယ်။ဒီလိုမျိုးမြောက်ရီမြို့အနောက်ဘက်ကတော်လိုင်းအင်အားစုတွေကစခန်းသိမ်းတပ်ပွဲတွေဆင်နွှဲနေတယ်လို့မြို့ရဲ့တောင်ပတ်15မိုင်ခန့်အကွာစစ်ကောင်စီတပ်ဖလူစခန်းကိုဒီလ17ရက်မှာပူပေါင်းတပ်ဖွဲ့တွေကဝင်ရောက်တိုက်ခိုက်သိမ်းပိုက်ခဲ့ပါတယ်။နှစ်ပေါင်း30ကျော်ကြာခြေကုပ်ယူထားတဲ့ဖလူစခန်းကိုလက်လွတ်ဆုံးရှုံးလိုက်ရတဲ့စစ်ကောင်စီတပ်ဖွဲ့တွေကစခန်းပြန်ရရှိဖို့စစ်ကြောင်းထိုးတိုက်ခိုက်တာမျိုးမလုပ်ပေမဲ့အဲ့ဒီအနီးတဝိုက်ကကျေးရွာတွေဘက်ကိုလက်နက်ကြီးလေကြောင်းပစ်ခတ်မှုတွေနေ့စဉ်ရက်ဆက်လုပ်နေတယ်လို့ဆိုပါတယ်။
စစ်ကောင်စီတပ်ဖွဲ့တွေရဲ့ပြစ်ခတ်မှုကြောင့်မင်းလက်ပန်ထိမဲဝါခီမေရော်တလီအင်ဂျင်မြိုင်ဖလူလီဖလူကြီးအစရှိတဲ့ဂျေးရွာတွေကဒေသခံ2000ကျော်တောင်ရင်မြစ်ကမ်းပြီးတခြားကိုထွက်ပြေးတင်းရှောင်နေကြရတယ်လို့စစ်ရှောင်းအကူအညီပေးနေသူတို့ကပြောပါရယ်အဲ့ဒီဒေသခံတွေဟာတိုက်ပွဲတွေကြောင့်အရင်ကလည်းမကြမကြထွက်ပြေးတင်းရှောင်နေရလေရှိပြီးထွက်ပြေးတင်းရှောင်တဲ့အခါမှာထိုင်းနိုင်ငံဘက်ကတွားရောက်တင်းရှောင်မှုတွေရှိခဲ့ပေမဲ့အခုတစ်ချိန်မှာတော့ထိုင်းနိုင်ငံဘက်ကလုံခြုံရေးတင်းကျပ်ထားကနေဆက်ဖြတ်ကျော်ခွင့်မပေးတော့ဘူးလို့ဆိုပါရယ်လက်ရှိမြောက်ရီမြို့ပြင်အဝေးပြေးကားလက်မကြီးတခြားမှာတွန်လိုင်းအင်အားစုတွေဘက်ကမျက်မြင်စိုးမှုမှုရရှိထားပြီးမြောက်ရီမြို့တစ်ခုလုံးကိုထိန်းချုပ်နိုင်ဖို့ကိုပူပေါင်းအဖွဲ့တွေဘက်ကအပြင်းအထန်ထိုးစစ်ဆင်တိုက်ခိုက်နေကြတာဖြစ်ပါရယ်ဒီလိုမျိုးစိတ်ရင်အရှိန်နှင့်လာတာနဲ့အမျှစစ်ဘက်အတုံးအဆောင်ပစ္စည်းတွေလိုအပ်ချက်ရှိလာတဲ့အတွက်ဒေသခံတွေအနေနဲ့တက်နိုင်တဲ့ဘက်ကနေကူညီထောက်ပံ့မှုတွေပြုလုပ်ပေးစေတဲ့အပြင်တတိထားတော်လာနေထိုင်ကြဖို့ကိုလည်းတော်လိုင်းအင်အားစုတွေကတိုက်တွန်းပြောဆိုထားပါရယ်လက်ရှိမြောက်ရီမြို့ပတ်ပတ်လီမှာဖြစ်ပွားနေတဲ့တိုက်ပွဲဟာမြို့ပေါ်ကိုထပ်မံကူးဆက်လာမှာကိုစိုးရိမ်မှုတွေရှိနေသေးတယ်လို့စစ်ကောင်စီကလေးချောင်းကနေဘုံကျဲတိုက်ခိုက်မှာကိုစိုးရိမ်ကြောက်လန့်မှုတွေရှိတယ်လို့ကော့ဂရိတ်မြို့ကနေမြောက်ရီမြို့ပေါ်ကိုစစ်ဘေးရှောင်နေသူတို့ကပြောပါရယ်လက်ရှိကတော့မြို့ပြင်မှာတော်လိုင်းစခန်းကုန်းပေါ်အဲ့ဒီနှစ်ခုမှာတော့တိုက်ပွဲတွေဖြစ်နေတယ်ဒါအကျန်နေတယ်ကျွန်တော်တို့ဒီမှာမြောက်ရီမှာလည်းအခုမြို့ပြင်မြောက်ရီပတ်ပတ်စလဲမှာပေါ့နော်တိုက်ပွဲတွေဖြစ်နေတဲ့အခါကျတော့မြို့တွေကိုလည်းမဝင်လာနိုင်လို့မပြောနိုင်ဘူးလေပါတော့တင်းသွားလို့ရှိရင်တော့မြို့တွေကိုဝင်လာနိုင်တယ်မြောက်ရီမြို့တွေဝင်လာနိုင်လေအနေနဲ့ပုံနဲ့ကျဲမှာအဲ့ဒါတွေကတော့ဆွေးရင်းစရာတွေပေါ့တဖန်တဖန်တိုက်ပွဲဖြစ်တာအဲ့လိုမဟုတ်ဘူးလေအနေနဲ့ပုံနဲ့ကျဲတဲ့ခါကျရင်လူတွေကအိမ်တွေထိတယ်လူတွေထိတယ်တည်ကြရတယ်အိမ်တွေမီလောက်နေအဲ့ဒီချိန်တွေမျိုးကတော့အဆိုးဆုံးမဟုတ်ဘူးကွန်ကရစ်မှာကျွန်တော်တို့မျိုးဟိုလေအနေနဲ့ပုံနဲ့ကျဲမှမျိုးဒီမျိုးတွေမှလည်းအဲ့လိုမျိုးဖြစ်မှာတော့ဆိုးရိမ်နေပေါ့ကျွန်တော်တို့ကတော့ဒါအပြင်စစ်ကောင်စီလက်အောက်ခံအုပ်ချုပ်ရေးအဖွဲ့တွေကလည်းမြောက်ရီမြို့မှာနှစ်ဖက်တိုက်ပွဲပြင်းထန်လာနိုင်တဲ့အတွက်မြို့ပြင်မှာရှိတဲ့ရက်ကွက်တွေမှာနေထိုင်ကြတဲ့အရက်သားတွေကိုဘေးလွယာကိုအမြန်ဆုံးပြောင်းရွှေ့ထားကြဖို့ကိုလိုက်လံပြောဆိုနေတယ်လို့ဆိုပါတယ်လက်ရှိမြောက်ရီမြို့နယ်တဝိုက်မှာဖြစ်ပွားနေတဲ့တိုက်ပွဲစီအခြေအနေနဲ့ပတ်သက်ပြီးကရင်အမျိုးသားအစည်းအရုံးအပါအဝင်တော်လိုင်းအင်အားစုတွေဘက်ကတတင်းတစုံတရာထုတ်ပြန်ထားခြင်းမရှိသေးပါဘူးဒါပေမဲ့မြောက်ရီမြို့တင်ငန်းညီနောင်အခြေဆိုင်ချင်းမြန်တရင်355တိုက်ခိုက်သိမ့်ပိုက်ရာမှာလက်နက်ခဲရဲများစွာကိုတင်ဆက်ရမိခဲ့ပြီးထိုက်ပွဲအတွင်းမှာစစ်ကောင်စီဘက်က19ဦးသေဆုံးကပူပေါင်းအဖွဲ့တွေဘက်က6ဦးသေဆုံးပြီး10ဦးထိခိုက်ဒဏ်ရာရရှိတယ်လို့ KNU ဗဟုကသတင်းထုတ်ပြန်ထားပါတယ်။ဒါအပြင်ကရင်အမျိုးသားလူမျိုးရေးတပ်မတော် KNL ပူပေါင်းတပ်ဖွဲ့တွေကတပ်မဟာ6နည်းမြေအတွင်းကမြောက်ရီကော့ဂရိတ်တိုင်းစိတ်ကြီးဒေသမှာစခန်းသိမ်းတိုက်ပွဲနဲ့မြို့တွင်တိုက်ပွဲတွေကိုဆက်လက်ဖော်ဆောင်နေတယ်လို့ဆိုပါရယ်DNA ရဲ့နောက်ဆုံးရသတင်းတွေကို DNA ရဲ့ Facebook page နဲ့ YouTube channel တို့မှာစောင့်မျှော်ကြည့်ရှုနားဆင်နိုင်ပါပြီရှင်